အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးသွားမှာကတော့မိဘကျေးဇူးဆက်နီး6နီးဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာအစီအစဉ်လေးမှတင်ဆက်ခင်မှာကျွန်တော်တို့ရဲ့ AE Channel လေးကနေဗဟုသုတရစရာအကြောင်းအရာများစိတ်တက်ခွန်အားဖြစ်မဲ့အကြောင်းအရာများကိုအမြဲတင်ဆက်ပေးသွားမှာမို့ Channel လေးကို Subscribe မလုပ်ရသေးရင် Subscribe လေးလုပ်သွားပေးကြပါဦးနော်ကဲဒါဆိုရင်တော့အစီအစဉ်လေးဆက်လိုက်ကြရအောင်ဗျာမိဘကျေးဇူးဆက်နီး6နီးနံပါတ်1အစားအစာကျွေး၍ကျေးဇူးဆက်နီးနံပါတ်2ဥစ္စာပေး၍ကျေးဇူးဆက်နီးနံပါတ်3ဝေယာဝိဆပ်ပြု၍ကျေးဇူးဆက်နီးနံပါတ်4ကုသိုလ်ပြု၍ကျေးဇူးဆက်နီးနံပါတ်5တရားနာရိတ်တာဝန်ခံ၍ကျေးဇူးဆက်နီးနံပါတ်6အမြပေးဝေ၍ကျေးဇူးဆက်နီးလိုပဲဖြစ်ပါတယ်နံပါတ်1အစားအစာကျွေး၍ကျေးဇူးဆက်နီးမိဘအတွက်စားဦးစားဖျားဖယ်ထားတာမိဘစားချင်တာချက်ကျွေးတာမိဘစားချင်တဲ့မိုးဝယ်ပေးတာစတာတွေကိုလုပ်ပေးတာတွေကမိဘတွေအလုံးပဲသူများကန်းတာပါတယ်တဲ့ဒါကြောင့်အစားအစာကျွေး၍မိဘကိုကျေးဇူးဆက်နိုင်ပါတယ်နံပါတ်1ဥစ္စာပေး၍ကျေးဇူးဆက်နီးမိဘများစားချင်တာတွေစားနိုင်အောင်မရောက်ဖူးသေးတဲ့ဖျားတွေဖူးနိုင်အောင်လှူချင်တာတွေလှူနိုင်အောင်စတာတွေကိုလုပ်ပေးရင်မိဘတွေကအလွန်ပဲဝမ်းသာပါတယ်တဲ့ဒါကြောင့်မိဘအတွက်ဥစ္စာပတ်စံပေး၍လည်းကျေးဇူးဆက်နိုင်ပါတယ်နံပါတ်3ဝေယာဝိဆပ်ပြု၍ကျေးဇူးဆက်နီးအိမ်မှုကိစ္စများနဲ့မိဘတွေပြင်ပမဲ့အခြားကိစ္စတွေမှာကိုယ်တိုင်ဝင်ရောက်ပြီးမိဘတွေမပြင်ပအောင်ပြုလုပ်ပေးခြင်းမိဘကိုနင်းနှိပ်ပေးခြင်းပြုစုပေးခြင်းစတဲ့ဝေယာဝတ်စတွေကိုပြုလုပ်ပေးခြင်းနဲ့လည်းကျေးဇူးဆက်နိုင်ပါတယ်နံပါတ်4ကုသိုလ်ပြု၍ကျေးဇူးဆက်နည်းမိဘတွေကုသိုလ်ရအောင်တရားနာနိုင်အောင်တိုက်တွန်းခြင်းတင်ကန်းတွေလှူခိုင်းခြင်းအလှူတွေလှုပ်ခိုင်းခြင်းဖြင့်သားသမီးများကမိဘတွေကုသိုလ်ရအောင်ဘေးနားကနေပြုလုပ်ပေးခြင်းနဲ့လည်းကျေးဇူးဆက်နိုင်ပါတယ်။နံပါတ်5တရားနာရိတ်တာဝန်ခံ၍ကျေးဇူးဆက်နည်းမိဘတွေတရားနာနိုင်အောင်တိုက်တွန်းပေးခြင်းကူညီဖြည့်ဆည်းပေးခြင်းမိဘတွေဖျားအရေးတရားအရေးမှာပျော်မွေ့နိုင်အောင်ပံ့ပိုးကူညီဆောင်ရွက်ပေးခြင်းနဲ့လည်းကျေးဇူးဆက်နိုင်ပါတယ်။မြတ်ဗုဒ္ဓ၏အမျက်ဆုံးကျေးဇူးအကျေဆက်နီးပါထခင်အားယဟန္တာဖြစ်အောင်ကျေးဇူးအကျေဆက်မိခင်အားမဟာသောတာပန်ဖြစ်အောင်ကျေးဇူးအကျေဆက်တဲ့နံပါတ်6အမျှပေးဝေ၍ကျေးဇူးဆက်နီးနောက်ဆုံးတစ်ခုကတော့မိဘများတက်ရှိထင်ရှားမရှိတဲ့အချိန်မှာမိဘအတွက်ရည်မှန်းပြီးကောင်းမှုကုသိုလ်များပြုလုပ်ကအမြအတန်ပေးဝေခြင်းကလည်းမိဘအတွက်ကျေးဇူးဆက်ရာရောက်ပါတယ်။ကျွန်တော်ပြောပြသွားခဲ့တဲ့မိဘကျေးဇူးဆက်နီး6နည်းတွေကမိမိကိုယ်တိုင်ကရောဘယ်နှချက်နဲ့ကိုက်ညီနေပြီလဲဆိုတာပြန်စဉ်းစားကြည့်ပါ။အနည်းဆုံး3ချက်လောက်တောင်မကိုက်ညီသေးဘူးဆိုရင်ခုချိန်ကစပြီးမိမိရဲ့မိဘအပေါ်မှာကျေးဇူးဆက်နိုင်အောင်ပုံပြီးစူးစမ်းကြဖို့တိုက်တွန်းချင်ပါတယ်။ကျွန်တော်ပြောပြခဲ့တဲ့အချက်6ချက်ထဲထဲကနံပါတ်4နဲ့နံပါတ်5ကတော့မိဘကိုကျေးဇူးဆက်နီးတဲ့မှာဗုဒ္ဓရဲ့အလိုကျအကောင်းဆုံးနဲ့အမြင့်မြတ်ဆုံးသောကျေးဇူးဆက်နီးဖြစ်ပါတယ်။မိဘတက်ရှိထင်ရှားရှိနေချိန်မှာတမိုးထားကြပါလို့ပြောကြရင်ကျွန်တော်ရဲ့မိဘကျေးဇူးဆက်နီး6နီးတင်ဆက်မှုကိုဒီမှာပဲရန်နာခွင့်ပြုပါခင်ဗျာ။နောက်ထပ်လည်းကျွန်တော်တို့ AE Channel မှာဗဟုသုတရစရာတွေစိတ်ခွန်အားဖြစ်စေမဲ့အကြောင်းအရာတွေကိုအမြဲတင်ဆက်ပေးသွားမှာမို့ channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်သွားပေးကြပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ